เอาที่ออกได้เอาที่ออกได้ငလင်းလှုပ်သွားတာငလင်းလှုပ်သွားတာကြည့်ကြပါဦးအိမ်နေလည်းအကုန်ပြက်စီးသွားပါပြီအိမ်နေလည်းပြက်စီးသွားပါပြီအမလေးဘေးရင်ဆရာကြီးဟောတာမှန်လိုက်စာဘေးရင်ဆရာကြီးဟောတာမှန်လိုက်တာသွားပါပြီတော့သွားပါပြီအကုန်လုံးဝတ်စားပေါင်းရောဝတ်စားပေါင်းရောလုံးကြပါအောင်အေးဖေဖေလာကျမနေဘာကျမနေ就下吧ငလျာနှခါရှိပြီကျန်းနေကျန်းလို့လားခုကျန်းလို့အဲ့မစောင့်မဝင်နဲ့လို့ဘာလို့ဝင်နေရတော့သွားပြီကြာပြီစေစာဖျားကြီးတက်ကြွလေညိုနေပြီဟာပြေတက်ကြွလေရိုက်မယ်တက်ကြွလေဝင်နေဟောဆရာတော်ပြည်တယ်သွားပြီအလှုပ်ပြန်ပြီညင်းနေဝင်နေသွားပြီတက်ကြွလေဘယ်သူမှမဖြစ်ပါသေးနဲ့ကွာဟာသွားပြီဟာပြန်ထွက်စောတော့လာမကြမ်းအပူကျင်းတယ်ပြပူကျင်းကောမင်းတို့မတက်နဲ့ဟုတ်မတက်ပါဘူးကြောက်လို့မတက်ဘူးမတက်နဲ့ဟုတ်အောက်ရင်ပတ်ကြည့်ခိုင်းတာအောက်ကဘာဖြစ်အောက်ကဖြစ်နေပေါ်ဖြစ်မှာပတ်ကြည့်အဲ့တိုင်းနေရောတိုင်းနဲ့မြင်ခဲ့ဟာဒါဆိုတော့အားလုံးမလုပ်ဘူးပြန်ထွက်စောတော့လာမကြမ်းအပူကျင်းတယ်ပြပူကျင်းကောမင်းတို့မတက်နဲ့ဟုတ်မတက်ပါဘူးကြောက်လို့မတက်ဘူးမတက်နဲ့ဟုတ်အော်ငါတို့ဘဝပြတ်ပါပြီကွာမကြည့်ပါဘူးကွာငါတို့ဘဝပြတ်ပါပြီကွာရှိကြပါဦးဗျာကျွန်တော်တို့အနည်းနည်းလာဆူထားတယ်ကွာရှားပွေးတာလည်းပတ်သက်လေငလေးလောက်ပြီးမီးတွေလောင်သွားတာငလေးလေးလောက်ပြီးမီးတွေလောင်ကုန်တာမကြည့်တော့ကုန်ပါပြီဗျာကုန်ပြီဘာမှမရှိတော့ဘူးဘာမှမရှိတော့ကွာလို့ကြည့်ကြပါဦးဗျာထိုင်းနေဟို
ဘလို့ကြီးလဲကွာတားကြီးကိုဆိုးပါပဲဒီလောက်တော့ဘာမှမဖြစ်ဘူးရတော့လေစာပြင်းနေနေဆိုတော့ထားပြီးတော့ပြေးလာပဲမလွတ်တဲ့သူကကြံသေးတယ်အထဲမှာအဲ့ဟိုဘက်တိုးချက်ဆောင်ပါဒီငယ်ချင်းတချို့ပြီးတယ်ဟိုတချို့ကတော့ဒါကွက်ပြေးပြီးတော့သူကတ်တွေနဲ့ဆွဲထုတ်တာရှိတယ်ဒီရဆိုတာကိုယ်ပြေးပြီးတော့ဒီလိုနေရတော့ထိပါတယ်ပေါ့ဘလုံးလေးပါနေရတယ်ဘလုံးလေးပါတော့ထိပါတယ်ဆိုတိုက်တဲ့ကပဲမဆိုရင်တိုက်တဲ့ကပဲဟိုကစီတိုက်တဲ့ကဟေးလေဟွာလေးတော့အမေကြီးဆွမ်းဆောင်တာတို့ဖျားကဘာမှမမကြီးရတော့နောက်တော့ကိုးချက်ဆောင်နောက်ဖျားကဒီလိုဖျားကတော့တော်တော်လှုပ်တယ်ဘာမှမဖြစ်ဘူးအေးမပြောဘူးလေဖိုးကြီးတော့ပြပါအားပြနေတော့နိုင်လိုက်တယ်လို့ပေါ်တယ်မှာအများကြီးရှိတယ်စင်းမရတာလေအကုန်လုံးပြည့်ရလူရောနားတဲ့လူတော့ဒဏ်ရာတွေနဲ့ပြီးတဲ့ခွဲဦးစီးတော့နာသွားတယ်ဟမ်ဦးစီးတော့နာသွားတယ်ဒီကောင်တားမထောင်ထောင်းပြီးတော့ဟိုဘောဦးစီးနေခက်ကွာဘာလို့အဲ့ဒီတခါလှုပ်ပါဘူးဒီမှာနိုင်ငံအိမ်လုံးချင်းငါးနေတော့သွားပြီးမြေငင်တန်ကြောင့်မြေငင်လင်းတန်ကြောင့်ဒီမှာပိုင်းပြတ်ပြီးတော့တယောက်ဒီမြေထဲကိုထိုးကြသွားပြီဒီနေ့3 4 5 6ပိုင်းတောင်ပိုင်းပြတ်သွားထိုးကြသွားပြီးတော့သခိုင်းတရအဟောင်းဖြစ်ပါတယ်တော်သေးတာပေါ့သခိုင်းတရအစ်စ်ကဘာမှမဖြစ်ဘူးအစ်စ်ကဘာမှမဖြစ်ဘူးဒီမှာတော်သေးတယ်လို့နော်သခိုင်းတရအစ်စ်ကဘာမှမဖြစ်လို့နော်အဟောင်းကတော့နော်အဟောင်းကတော့မြင်တဲ့အတိုင်းပဲပိုင်းပြတ်ပြီးတော့တယောက်ဒီမြေထဲကိုဒါသခိုင်းဖြစ်ပါတယ်သခိုင်းမှာပါမြင်ငင်တန်ကတော့တအားများတယ်တိုက်တွေလည်းအပိုင်းအကုန်ပြိုကုန်တာကံကောင်းတာတော့ကျမဧည့်သည်တွေလုံးဟုတ်လားပြည့်ပြည့်ဟုတ်တယ်ဟိုကျမဧည့်သည်တွေနမို့ဆိုရင်ကိုကျွန်တော်ဒီဖရရဲ့ဇေယောက်ထွက်ကျွန်တော်ဧည့်သည်တွေနော်အများကြီးပဲမချမှုကျွန်တော်အစိုးတဲ့အကောင်တော့တက်တာလူတိမဲ့အချိန်ကြီးမလေတော်သေးနမို့ဆိုငါဧည့်သည်တွေထဲမှာအများနဲ့နာနော်ဆိုးတဲ့အကောင်ဆိုငါဧည့်သည်တွေတော့ဟေးအားရရောမကြည့်ဦးအိုးရေတွေကိုထွက်လို့ကြည့်ဦးအောက်ထဲမှာမြေကြီးထားတဲ့အချိန်နဲ့ဒါမှမဟုတ်တော့ကလာဒီလမ်းကြောင်းကလာတော့ဟိုင်းရစ်သားနဲ့ပြင်ဒီလမ်းကြောင်း